konnichiwa viewing this အားလုံးပဲမင်္ဂလာပါကျွန်မက viewing ဖြစ်ပါတယ်ဒီနေ့ကျွန်မသိပေးခြင်းတဲ့ grammar pattern လေးကတော့ ukemi k ဆိုတဲ့ခံရတဲ့ grammar pattern လေးကိုပေါ့နော်အဲ့ဒါလေးကိုသိပေးခြင်းတော့ပါတော့ကြည့်လိုက်ရအောင် ukemi k ဆိုတဲ့အဓိပ္ပာယ်ကပေါ့နော်ခံရခြင်းကိုပြတဲ့ပုံစံအရင်ကလည်း k လေးတွေသင်ပြီးသားပါနော်ဒါကတော့နောက်ထပ်မှတ်စရာ ukemi k ဆိုပြီး k တစ် k ထပ်လာတယ်ပေါ့နော် k တွေကိုသင်တဲ့အခါမှာကျွန်တော်တို့က bad တွေကိုပြောင်းတာဆိုတော့သိရနော်အဲ့တော့ bad က3မျိုးရှိရဆိုတာလည်းမမေ့ပါနဲ့နော် group 1 group 2 group 3ရှိရပေါ့နော်အဲ့ဒါကိုမှ group ကိုဂျပန်လို့ကျွန်မက doshi ichi doshi ni doshi san လို့ခေါ်တဲ့ဟာလည်းပြောခဲ့ပြီးသားထင်ပါတယ်နော်အဲ့တော့ doshi ichi ဆိုရင်ဘယ်လိုပြောင်းမလဲဆိုတော့အရင်ကြည့်အောင်နော် doshi ichi မှာဆိုရင်ကျွန်တော်တို့က mass ရဲ့အရှိမရှိတဲ့ e line လေးပေါ့နော်အဲ့ဒီ e line လေးကို r line ကိုပြောင်းမယ် le mass လေးပေါင်းမယ်ဒါကတော့ group 1မှာ e line ကနေပြီးတော့မှ r line ကိုပြောင်းမယ် le mass ပေါင်းမယ်ဒါကတော့ group 1ပေါ့နော်အဲ့တော့ ribbon လေးရေးပေးထားပါတယ်နော်ဘယ်လိုလေးပြောင်းလဲကြည့်မယ်နော် shikari mass ဆိုဒီလေးကိုအရှိကိုတစ် line ပြောင်းမယ်လာလေးဖြစ်မယ်ပေါ့နော်ပြီးလို့ရှိရင် le mass လေးပေါင်းလို့ပြောထားတဲ့ကြောင့်မလို့ shikari mass ကနေပြီးတော့ shika la le mass စုချင်းခံရသည်ဆိုတဲ့အဓိပ္ပာယ်ဖြစ်တယ်နော် shikari mass စုသည် shika la le mass စုချင်းခံရသည် e mass ပြောသည် e ကနေပြီးရှေ့ကိုပြောင်းမယ်ဆိုရင်ကျမတို့က e ကနေရှေ့ကိုပြောင်းလို့ဖြစ်တယ်ဆိုရင်ကိုမသုံးမယ်ကျမတို့ကနေမှာဝအစားသုံးတယ်ဆိုတာတော့သိခဲ့ပြီးသားပါနော်အဲ့တော့ဒီမှာလည်းဒီတိုင်းပါပဲနော် e mass ကနေပြီးတော့မှ ukemi k ကိုပြောင်းမယ်ဆိုရင် e wa le mass ပြောချင်းခံရသည်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်နောက်ထပ်တစ်လုံး yobi mass ဒီခေါ်သည် B ရဲ့အရှိသည်ဘာလိုက်လဲဆိုတော့ဘာလိုက်အဲ့တော့ကျမတို့က yobi mass ကနေပြီးတော့ ukemi k ကိုပြောင်းမယ်ဆိုရင် yoba le mass ဆိုပြီးတော့မှခေါ်ချင်းခံရသည်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်နော်အဲ့တော့ဒါကတော့ group 1ပေါ့နော် doshi ichi မှာဆိုလို့ရှိရင် mass ရဲ့အရှိမရှိတဲ့ e line လေးကို r line ကိုပြောင်းမယ်ပြီးရင် le mass လေးပေါင်းမယ်ချွင်းချက်အနေနဲ့ e line ကနေပြီးတော့ပြောင်းလိုက်လို့ဖြစ်သွားတဲ့အခါမျိုးမှာမဟုတ်ဘဲနဲ့ဟွာလေးပြောင်းသွားတယ်ဆိုတာလေးကိုလည်းမမေ့ပါနဲ့နော်ဒါကတော့ doshi ichi ရဲ့ ukemi k ပြောင်းပုံပြောင်းနည်းလေးပါနော် doshi ni လေးရဲ့ ukemi k ပြောင်းပုံပြောင်းနည်းလေးကြည့်ရအောင်အလွယ်ဆုံးပါပဲနော်ကျမတို့က mass ကိုဖြုတ်မယ်လာလဲ mass လေးပေါင်းမယ်အရှင်းဆုံးပါပဲနော်တော့ ribbon လေးကြည့်မယ် mi mass ကြည့်သည် mass ကိုဖြုတ်မယ်လာလဲ mass ပေါင်းမယ်အဲ့တော့ mi လာလဲ mass ကြည့်ချင်းခံရသည်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်နော် home mass ချီတူသည် mass ကိုဖြုတ်မယ်လာလဲ mass လေးပေါင်းမယ်အဲ့တော့ home လာလဲ mass ချီကျူးချင်းခံရသည်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်တာတဲ mass ဆောက်လုပ်သည်တာတဲလာလဲ mass ဆောက်လုပ်ခြင်းခံရသည်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဒါကတော့ doshi ni လေးရဲ့ ukemi k ပြောင်းပုံပြောင်းနေပါနော်အလွယ်ဆုံးပါပဲ mass ကိုဖြုတ်မယ်လာလဲ mass လေးပေါင်းမယ်ရမယ်ထင်ပါတယ်နော်ဒါဆိုရင် doshi san လေးသွားလိုက်ရအောင်နော် doshi san မှာဆိုရင်ကျမတို့ကအလွတ်ကြည့်ရမယ်၃လုံးရှိတယ်ပေါ့နော် ki mass she mass now plus she mass ki mass ဆိုရင်ခိုလာလဲ mass ki mass ဆိုလာသည်ပေါ့နော်ခိုလာလဲ mass ဆိုလာချင်းခံရသည်လို့လာခိုင်းသည်ဆိုတဲ့အဓိပ္ပာယ်ပေါ့နော် she mass လှုပ်သည်စာလဲ mass လို့ပြောင်းတယ်ပေါ့နော် she mass သည်လှုပ်သည်စာလဲ mass လှုပ်ချင်းခံရသည်လှုပ်ခိုင်းခံရသည်ဆိုတဲ့အဓိပ္ပာယ်ဖြစ်တယ်ပေါ့နော် now plus she mass now plus စာလဲ mass ဆိုပြီးပြောင်းသွားပါတယ်နော်ဒါကတော့ ukemi k ရဲ့doshi တွေရဲ့ကြောင်းပုံပြောင်းနည်းဖြစ်ပါတယ်เนาะအဲ့တော့ဒီဟာလေးတွေနဲ့အသုံးပြုပြီးတော့မှာပေါ့เนาะ ukemi k လေးကိုအသုံးပြုပြီးမှ ribbon လေးလှုပ်ထားပါရှင်အဲ့ဒါလေးချိန်လောက်ကြည့်အောင်เนาะ ribbon ichi လေးမှာဆိုရင်ပေါ့เนาะ sensei wa watashi o homemashita sensei wa watashi o homemashita sensei ဆိုတော့ဆရာသည်ကျွန်တော်ကိုချီးကျူးခဲ့သည်အဲ့တော့ချီးကျူးတာကဘာတူလဲဆိုတော့ဆရာချီးကျူးခံရတာဘာတူလဲဝါသရှိပေါ့နော်ကျမတို့ကျွန်တော်တို့အဲ့ဒါကြောင့်မို့လို့ချီးကျူးတဲ့သူဒီအရှိမှာပေါ့နော်ဆန်စီဝဝါသရှိကိုဟိုမဲမရှိတာဆရာဒီကျွန်တော်ကိုချီးကျူးခဲ့သည်အဲ့ဒါကိုမှကျမတို့ကပြောင်းပြီးတော့မှပေါ့နော် subject နေရာမှာကိုဖြစ်သွားကိုကခံရတာမလားခံရသူကိုအရှိကိုပို့လိုက်ချင်တော့ရောရှိလေးတွေချိန်မယ်ပေါ့နော်ပြောင်းသွားမယ်ပေါ့အဲ့ဒါလေးမျိုးလေးပြောင်းမလဲကြည့်အောင်မယ်နော်ဝါသရှိဝဆန်စီနိဟိုမဲလာလေမရှိတာဝါသရှိဝဆန်စီနိဟိုမဲလာလေမရှိတာဝါသရှိဝကျွန်တော်ဒီဆန်စေနိဆရာထံမှဟိုမဲလာလဲမရှိတာချီကျူးချင်းခံခဲ့ရတယ်အဲ့တော့အချီကျူးခံရတာဘာတူလဲဆိုတော့ကိုဆိုတော့အရှိကိုပို့လိုက်တယ်ဝါသာရှိနော်ဘသူကလှုပ်လိုက်တာလဲဆန်စေအဲ့တော့ဆန်စေနိခံမှပေါ့နော်ကိုကခံရတာဖြစ်တဲ့ကျမတို့ကနောက်ဆုံးမှာ ukemi k လေးပြောင်းဖို့တော့လိုတယ်ပေါ့နော်အဲ့ဒါလေးတော့မမေ့ပါနဲ့ဝါသာရှိဝဆန်စေနိဟိုမဲလာလဲမရှိတာကျွန်တော်ဒီဆရာထံမှချီကျူးချင်းခံခဲ့ရသည်ခံရတာကိုဖြစ်တဲ့အတွက်ကြောင့်မလို့ကိုကိုရှေ့ကပို့ထားတယ်ပေါ့နော်ဝါတာရှိဆိုတဲ့ຢာလေးကိုအဲ့တော့ ribbon နှစ်လေးကိုကြည့်မယ်နော်ဟာဝါတာရှိနိခိုင်းမွန်နိုအိုတာနိုမီမရှိတာဟာဝါတာရှိနိခိုင်းမွန်နိုအိုတာနိုမီမရှိတာဟာအမေဝဆိုတော့ဒီဝါတာရှိနိကျွန်တော်ခိုင်းမွန်နိုအိုလေးဝဲခြင်းကိုတာနိုမီမရှိတာတောင်းဆိုခဲ့သည်ဒါဆိုရင်အမေဒီကျွန်တော်ကိုဈေးဝယ်ခိုင်းခဲ့သည်ဆိုတဲ့အဓိပ္ပာယ်နဲ့အတူတူပါပဲเนาะဈေးဝယ်တာကိုတောင်းဆိုခဲ့တယ်အတူတူပဲဗမာလိုကเนาะအဲ့တော့ခိုင်းတာကဘာတူလဲအမေရရှိရပါเนาะအခိုင်းခံကဘာတူလဲကို
ကျမတို့ကပေါ့နော်ဝါတာရှိရအဲ့တော့ဒီညမှာဖြစ်သွားတယ်ပေါ့နော်ဘာတွေကိုလုတ်ခိုင်းတယ်လဲခိုင်းမနိုတာနိုမီမာရှိတာအဲ့ဒါကိုမဟုတ်ဘဲနဲ့ပြောင်းပြီးတော့မှကိုကခံလိုက်ရတယ်ဆိုပြီးတော့မှကိုကိုအရှိပို့လိုက်မယ် subject လေးပေါ့နော်အဲ့တော့ဝါတာရှိဝဘသူထံမှာခိုင်းခံရလဲဆိုရင်အမေထံမှာဆိုတော့ဟာဟာနိဘာကိုလုတ်ချင်းခံခဲ့ရတာလဲခိုင်းမနိုတာနိုမာလဲမရှိတာဈေးဝယ်တာကိုတောင်းဆိုခြင်းခံလိုက်ရတယ်အဲ့တော့ပြောင်းသွားတယ်ပေါ့နော်နောက်ကနေကုခဲမိခေလေးပြောင်းနေတော့မမေ့ပါနဲ့နော်ခံရတာကိုဖြစ်တဲ့ကိုကိုရှေ့ပို့လိုက်ပါတယ်ဝါတာရှိဝဟာဟာနိခိုင်းမနိုတာနိုမာလဲမရှိတာကျွန်တော်ဒီအမေထံမှာဈေးဝယ်ခြင်းကိုတောင်းဆိုခြင်းခံခဲ့ရသည်ဆိုပြီးအတိတ်ပဲဖြစ်သွားပါတယ်နော်အဲ့တော့ဒီနှစ်ကြောင်းလေးကိုကြည့်နေတော်တော်နားလည်မိထင်ပါတယ်နော်အဲ့တော့ကျွန်မကအပေါ်ကတစ်ကြောင်းလေးကိုဖြုတ်ပြီးတော့မှာပေါ့နော်ဥခဲမိခေလေးကိုပဲအသုံးပြုထားတဲ့စာကြောင်းလေးကိုတည်တံ့ရေးပေးထားပါတယ်ကြည့်လိုက်အောင်ဆိုနော်ဝါတာရှိဝအိုတိုတိုနိပါဆိုခွန်ခိုဝါစာလဲမရှိတာဝါတာရှိဝအိုတိုတိုနိပါဆိုခွန်ခိုဝါစာလဲမရှိတာကျွန်တော်ဒီအိုတိုတိုညီလေးမောင်လေးပေါ့နော်ယောက်ျားလေးကပြောရင်တော့ညီလေးပေါ့ကျမက main ကလေးဖြစ်တဲ့မောင်လေးလို့သုံးမယ်ပေါ့နော်ကျွန်တော်ဒီမောင်လေးနှိဆိုတော့ထံမပါဆိုကွန်းဆိုတော့ကွန်ပျူတာဆိုတော့ကိုခွန်အားစာလဲ master ဖြည့်ဆည်းခြင်းခံလိုက်ရတယ်ပေါ့နော်ဆိုရင်အဓိပ္ပာယ်ဒီကျွန်တော်ဒီမောင်လေးထံမကွန်ပျူတာကိုဖြည့်ဆည်းခြင်းခံလိုက်ရသည်ဒီနေရာမှာခံရသည်ကျမကိုဖြစ်တဲ့အတွက်ကြောင့်မို့ဝါတာရှိသည်ရှေ့ကိုရောက်တယ်လှုပ်တဲ့သူကမောင်လေးအဲ့တော့မောင်လေးကဒီနေရာမှာရှိမယ်ပေါ့နော်ဘာကိုလှုပ်ချင်းခံလိုက်ရတာလဲဆိုတော့ကွန်ပျူတာဖြည့်ဆည်းခြင်းခံလိုက်ရတယ်အဲ့တော့စာကြောင်းလေးသည်ဝါတာရှိဝအိုတိုတိုနိပါဆိုကွန်ခိုဝါစာလဲမရှိတာဆိုပြီးတော့ပြောင်းသွားတယ်ပေါ့နော်ဟုတ်ကဲ့နောက်ထပ်တစ်ကြောင်းပေါ့နော်ဝါတာရှိဝဒန်ရှာနောနာကတဲ့ဒါလေကနိဆိုင်ဖူတိုလာလဲမရှိတာဝါတာရှိဝဒန်ရှာနောနာကတဲ့ဒါလေကနိဆိုင်ဖူတိုလာလဲမရှိတာကျွန်တော်ဒီဒန်ရှာနောနာကတဲ့ယထာအတွင်းထဲမှာယထာထဲမှာဒါတဲ့ကတယောက်ယောက်ဒါတဲ့ကဆိုတော့တယောက်ယောက်နှိဆိုတော့ထံမဆိုင်ဖူတိုလာလဲမရှိတာပတ်စံအိတ်ကိုခိုးခြင်းခံလိုက်ရတယ်အဲ့ဒါမှခံရတာကဘာတူလဲဆိုတော့ကိုကခံရတာအဲ့တော့ဝါတာရှိကိုရှေ့ကိုပို့လိုက်တယ်ဘယ်မှာအခိုးခံရတာလဲဒန်းရှာတော့နာကတဲ့ယထာထဲမှာဘသူထံမှာလဲဆိုတော့တယောက်ယောက်ထံမှာဆိုတော့ဒါလည်းကနှိဘာလှုပ်ချင်းခံလိုက်ရတာလဲဆိုင်ဖူတိုလာလဲမရှိတာပတ်စံအိတ်ကိုယူခြင်းခံလိုက်ရတယ်နားလည်မယ်ထင်တယ်နော်ဟုတ်ကဲ့အဲ့ဆိုရင်နောက်ဆုံးတစ်ကြောင်းလေးကြံသေးရပေါ့နော်ဝါတာရှိဝအိုနာနိုဟီတိုနိမိချီခိခါလဲမရှိတာဝါတာရှိဝအိုနာနိုဟီတိုနိမိချီခိခါလဲမရှိတာကျွန်တော်ဒီအိုနာနိုဟီတိုဆိုတာအကောင်မလေးနိဆိုတော့ထံမမိချီခိခါလဲမရှိတာလမ်းကိုမေးခြင်းခံခဲ့ရတယ်အဲ့နေရာမှာမေးခြင်းခံရတာကဘာတူလဲဆိုတော့ကိုအဲ့တော့ဝါတာရှိကိုရှေ့ကိုပို့လိုက်တယ်ဘသူကမေးတာလဲအိုနာနိုဟီတိုကောင်းမလေးထံမဘာကိုလှုပ်ချင်းခံလိုက်ရလဲလမ်းကိုမေးခြင်းခံလိုက်ရတယ်အဲ့တော့ကျွန်တော်ဒီကောင်းမလေးထံမလမ်းကိုမေးခြင်းခံလိုက်ရသည်ဆိုပြီးတော့စာကြောင်းလေးကဒီလိုလေးပြောင်းသွားတယ်ပေါ့နော်နားလည်မယ်လို့ထင်ပါတယ်နော်တေချာလေးလည်းတွေ့ရတာဖြစ်တဲ့အဲ့တော့ကျွန်မကဥခဲမိခေလေးကိုနောက်ထပ်တစ်ခေါက်ပေါ့နော်ပြန်ပြီးတော့ရှင်းပြပါဦးမယ်နော်ဥခဲမိခေရဲ့အဓိပ္ပာယ်ဒီခံရခြင်းကိုပြတဲ့ပုံစံကျွန်တော်တို့ကဘတ်တွေကိုခေးပြောင်းနေပေါ့နော်အဲ့တော့ဘတ်၃မျိုးရှိရတော့မမေ့ပါနဲ့နော်group 1 group 2 group 3ပေါ့နော်အဲ့ဒါကိုကျမတို့ကဒိုးရှိအီချိဒိုးရှိနိဒိုးရှိစမ်းလို့လည်းခေါ်တယ်ပေါ့နော်ဒါဆိုရင်ဒိုးရှိအီချိလေးမှာဘယ်လိုပြောင်းလဲဆိုပြီးတော့ထပ်ကြည့်ရအောင်နော် message ရှိမှရှိတဲ့ e line ကနေပြီးတော့ r line ကိုပြောင်းမယ် le mask လေးပေါင်းမယ်ဒိုးရှိအီချိ message ရှိရ e line ကို r line ကိုပြောင်းမယ် le mask ပေါင်းမယ်ဒိုးရှိနိ mask လေးကိုဖြုတ်မယ်လာ le mask လေးကိုပေါင်းမယ်အလွယ်ဆုံးပါနော် mask လေးကိုဖြုတ်မယ်လာ le mask လေးကိုပေါင်းမယ်ဒိုးရှိစမ်းဘာရှိလဲ၃မျိုးရှိရအလုပ်ကျရမယ်နော် key mask ခိုလာလဲ mask ရှိမစာလဲ mask now plus ရှိမ now plus စာလဲ mask အလုပ်ကျပူပူမေးပါနဲ့နော်ရောတတ်လို့ပါနော်ခုရှင်းပြတဲ့ဥခဲမိခေကိုပေါ့နော်နားလည်မယ်လို့ထင်ပါတယ်ရှင်နောက်ထပ်တစ်ခေါက်လည်းပြန်ကြည့်ပါလို့ပြောချင်ပါတယ်နော်အခုဗီဒီယိုလေးကိုပေါ့နော်ကြည့်ရှုပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်ဒါလေးကိုနားလည်ဖို့အတွက်လည်းပေါ့နော်နောက်ထပ်တစ်ခေါက်ဒီဟာလေးကိုဖူဖူရှူလေးအနေနဲ့ပြန်ကြည့်မယ်ပြီးရင်ဒီရဲဘုံးလေးနဲ့တာတွက်ဖက်ပြီးတော့ကြည့်လိုက်မယ်ဆိုတော့တော်တော်ကြီးကိုအဆင်ပြေလာမှာပါနော်အဲ့တော့နောက်ထပ်ဗီဒီယိုတွေမှာလည်းပေါ့နော် programmer pattern တွေသင်ပေးမလဲဆိုတော့စောင့်ကြည့်ပါအောင်လို့ပြောချင်ပါတယ်ရှင်ကျေးဇူးတင်ပါတယ်